อันยามีก็อันยาแข็งยาเดือดอันยาปีเดียดอย่าเปรี้ยวจ้าเลยอะไรอย่าเข้าตลาดบ่เข้าบ่าเลยอันยามีก็เด็กเกวอันยาแข็งยาละบ่าอันยาปีเดียดอีต้องมาจ้าลูกอันยามีก็อันยาแข็งยาละอันยาที่ตาตัวสูบีดออกมาโน่ดีอโซยาจีอพวยจีตะคุลงอโซยากงบงจีเนี่ยอโซยาเย่จ้าดาวนอกแข็งเนี่ยกันเบงบ้องมียาสว่าอันยาที่ตากูจ้าดาวนอกแข็งอยู่ปีดอกตอนแรงยี่ตัวอัลูแข็งไล่เด็กกันเบงบ้องมียาสว่าฟังเกล่ะทำไมไอ้กันเบงเย่ตั้งเสียยาไก่น้องเราเว้ยอันยาปีดีอดียาไล่เดอันยาปีดีอดีอันยาแข็งยาเลยทำไมอดีอันยาแข็งยาเราไปดูตัวเจ้าอันยาแข็งยาเราเลยไปดูยาลูกอันยาแข็งยาเลยส่วนยังอันยาปีดีอดีสาวต้องมาจ้าลูกอันยาแข็งยาเราตาจีโร่นานาเว็บยอมไหมตั้งแต่เว็บยอมไหมอารมณ์เป็นมิงกลาบาทีนี้มารออันยาดีตาฮาอันยาปีดีอัดด้วยสาวต้องมาจ้าลูกอันยาแข็งยาเลยลูกกูเช่นน้องก้าทับยาไล่เดยุติงกูเดินเสบียงมาเลยกูเช่นน้องก้าอันยาดีตากูเชี่ยแข็งท่าเลยตัวแรงยิ่งกูโจทาวน์นักแข่งอยู่ท่าบีอันยูจีเอ็มโอดีอันนี้เนี่ยลูกแข่งก็เข้ากันเป็นมีอาสาพิลูกเข็ดตัวเลยสู้ว่าตัวละตั้งใจยาสีท่าตัวลุงวิเลกันเนี่ยนั่นเสียการน้องที่ไม่ยาวจ้องทับยาไล่ตัวที่ลูกอันยาดีตากับพีดีเอฟด้วยสีตัวแต่ดังวิไม่ยาวสีจ้องอันยาดีตากับพีดีเอฟด้วยอันนี้เนี่ยทับยาบุสีลมุ่งมีสีเพียงอันยาพีดีเอฟด้วยสาวต้องมาจ้าเลยจ้องเทววิบันตัวตัวอัญญาเดต้ากับ PDF ด้วยอันนี้เลยลูกไม่ติดดูไม่ติดพ่อเด็กๆลีลีตาตัวยาวปีลูกแค่เนี่ยแหละเชนีรีพี่นี่เจ้าถ้าเจ้าอัญญา PDF ด้วยอันนี้ก็มูลเนี่ยเป็นใจดาวน์แคมชีดีด้วยอัญญาเดต้ากูจะทำนักแคมจูบีลูกแค่ซาตัวเลยดูลีตากองซาตัวจะจังซาติพี่อัญญาเดต้า PDF ด้วยสาวต้องมาจ้าลูกอัญญาดูอัญญาด่ารีอัญญาแค่เนี่ยเจ้าหรือบ้าเจ้าส่งทับยาตัวดีมูส่งที่น่าเส้นไปจากูจังสูไล่ไปเลยขมยาอัญญา PDF เนี่ยเบี้ยจ้าเลยอัญญามีก็อัญญาแข็งยาเลยพอเนาะอัญญาปีเดียดิอ่ะเปียวจ๋าเลยบ่าเจ้าไอ้ลูกเปียวจ๋าเลยสุดแล้วอัญญาปีเดียดิตูรู้มาโหอัญญาเดต้าก็ดิโคอ๋องเสียต้อตองดิแลไม่ใช่ตะโลชื่อยินซวยเดต้าแข็งเล่นน่ะไก่ไปแลไม่ใช่หูเล่นน่ะแลไม่ใช่หูอัญญามาบ่าใช่เลยสุดแล้วညက်ခုတ်တဲ့ဓမ္မပဲရှိတယ်เนาะอัญญามาရှိတဲ့လူငယ်တွေကစစ်တပ်ကအာဏာသိမ်းလိုက်ပြီးကတည်းကသူတို့အစောဆုံးတော်လန်ရေးကိုလုပ်ခဲ့တယ်အစောဆုံးနဲ့အများဆုံးအသက်သွေးတွေပေးဆက်ခဲ့ရတာလဲအညာပဲဖြစ်ပါတယ်เนาะအလုံးလဲเปลี่ยนตัวจริงตีจำมาบ้าลงแค่เดือน2021ตอนนั้นยี่อัศมาดีอัญญามาส่วนยังดีสับยาจีนดูดีเบย์ยังดูบารูมาส่วนยังเนาะสับยาจีนดูดีเบย์ยังดูดีเป็นเลบูดูสุดาลงแค่เดือนแต่ยังแต่ยังกูนั่นเสียตรงเสียที่จ้างส่งเดือนที่กูอัญญาปีเดียร์บ้ามาไม่ชีเวนเนาะแล้วมาตั้งนั้นตั้งแล้วมาไม่ชีเวนเนี่ยถ้าเขาได้ตั้งมาตัวลีเนี่ยตอนนั้นยี่ดีลงแค่จ้าแต่แกกูตั้งตีป้องเลยแต่แกกูเยี่ยนเลยแต่แกเปียตาเลยอัญญาด่าดีกว่าไอ้หน้ากูอัญญาปีเดียร์ดีกว่าเบี้ยจ้าเลยอัญญามีก็อัญญาအဲ့ဒါလေဟုတ်တလားပေါ့ဟုတ်ပါတယ်အညာမီကတကယ်ကိုအညာခံနေရတာပါဘယ်လောက်ထိအညာခံရလဲဆိုရင်အညာမီကလူမျိုးသုံးသွားကန်လူနီနီအခုတက်ဖြတ်ခံနေရတယ်နောက်ပြီးတော့ဒီရွာလုံးကျွတ်ရွာလုံးကျွတ်မီးကျွတ်ခံရတာအခုရွာပေါင်း40 50လောက်ရှိနေပြီဆိုတော့လူပေါင်းများစွာဒါစစ်ဘေးဒုက္ခတွေရောက်နေကြပြီအငတ်ဘေးဆိုင်နေကြတယ်ဒါပေမဲ့ထင်တဲ့လောက်အကူအညီမရဘူးเนาะပေးဆက်တဲ့လောက်အကူအညီတွေမရဘူးအဲ့တော့အညာဒေတာကအညာခံနေရတယ်အညာပီတီရတယ်အညာခံနေရတယ်ဆိုတာတကယ်မှန်ပါတယ်တကယ်လည်းအညာခံနေရတယ်အဲ့အညာခံရတယ်ဆိုဘယ်သူကြောင့်လဲလို့မေးရင်လေကျွန်တော်အမနာနဲ့ပြောရရင်အဲ့ဒီအညာ PDF တွေကြောက်ပဲအညာကအညာခံရလားအဲ့လိုသိလားအညာ PDF တွေကသွေးရဲတယ်တသိရှိတယ်ဆုံးဖြတ်ချက်ပြတ်သားတယ်လုံရဲကန်ရဲတယ်စွန့်လွန့်ရဲတယ်စွန့်စားရဲတယ်လုံးဝတသိရှိတယ်ပြတ်သားတယ်အညာကလူငယ်တွေကဒါပေမဲ့ဘာအတော့မကြလဲဆိုတော့သူတို့ကြောက်အညာမီကအညာခံရလားအဲ့ဒီအညာ PDF တွေကြောက်အညာ PDF တွေညလို့အညာ PDF တွေအတော့မကြလို့အညာမီကအညာခံရတာနော်အညာမှာစပြီးတော့တော်တော်ကြီးလောက်တယ်တနက်ဆိုလို့တလက်မှလည်းမရှိဘူးနော်ကိုအောင်စရာတော့တောင်းလည်းမရှိဘူးချင်းရွယ်လက်နဲ့ကိုင်းတပ်ဖွဲ့လည်းမရှိဘူးဒါမှမဟုတ်တော်လန်ကြီးကိုအစောဆုံးစခဲ့တယ်ဘာနဲ့စခဲ့တယ်ဆိုတော့ဓာတ်ခုတ်တဲ့ညက်ခုတ်တဲ့ဓမ္မသူနဲ့သူစခဲ့ကြတယ်အဲ့ဒီမှာအညာဒေတာတို့ဆိုပြီးတော့မှနော်ဒီအစိုးရကြီးအဖွဲ့ကြီးတခုလုံးအစိုးရဂုံဘုတ်ကြီးနဲ့အစိုးရရဲ့ကြောတောင်းနောက်ခံနဲ့ကံပိန်းပေါင်းများစွာအညာဒေတာကိုကြောတောင်းနောက်ခံယူပြီးတော့တော်လန်ကြီးတို့အလှူခံလိုက်တဲ့ကံပိန်းပေါင်းများစွာဖတ်ခဲ့တယ်ဒါမှမဟုတ်အဲ့ဒီကံပိန်းရဲ့တစ်ဆယ်ရာခိုင်နှုန်းလောက်ပဲအညာ PDF ကြီးရလိုက်တယ်အညာ PDF ကြီးအညာခံရတယ်အဲ့မဲ့အညာခံရတာဘယ်သူအတွက်ကြောင့်အညာခံရတာလဲဘယ်သူညလို့အညာခံရလဲဆိုရင်အညာ PDF တွေစောက်တုံးမကြလို့အညာခံရတာဒါကျွန်တော်နာနာပဲပြောမယ်တက်တက်ပဲပြောမယ်ဒါဘာလို့စေတနာသောတာတကယ်ကိုအမှန်တိုင်းပြောမှာနော်အညာ PDF တွေစောက်တုံးမကြလို့အညာခံရတာဟုတ်တေးပေးယုံနဲ့မရဘူးတေးပေးယုံနဲ့တော်လည်းရပြီးမတော်ဘူးတေးပေးယုံနဲ့နော်အညာသားတွေအညာ PDF တွေအညာလူငယ်တွေတေးပေးလိုက်ယုံနဲ့နှင်းပန်းနှိပ်စက်ခံလိုက်ယုံနဲ့အရှင်လက်လက်မီးရှို့ခံလိုက်ယုံနဲ့အရှင်လက်လက်ခေါင်းဖြတ်ခံလိုက်ယုံနဲ့ဒီတော်လည်းရပြီးသွားမှာမဟုတ်ဘူးနော်အဲ့တော့အညာဒေတာကဘာကြောင့်အညာခံရလဲမေးရင်အညာ PDF တွေအတုံးမကြလို့အညာခံရတာသူတို့အညာဒေတာကိုကျောတော့နောက်ခံယူတယ်เนาะအစိုးရအဖွဲ့ကြီးတခုလုံးရဲ့ဂုံဘုတ်ကိုအတုံးချတယ်ပြီးတော့မှအလှူခံတဲ့ကံပိန်းပေါင်းများစွာလုပ်တယ်ဒါပေမဲ့အဲ့ဒီကရလာတဲ့ပတ်စံတွေကိုအညာသွက်ပြန်သုံးတာဒီ20ရာခိုင်နှုန်းတောင်မပြည့်ဘူးဒါပေမဲ့အဲ့ဒီသူတို့ရဲ့အညာဒေတာကိုအညာကိုကျောတော့နောက်ခံယူပြီးတော့လုတ်လိုက်တဲ့ရံပုံငွေကံပိန်းတွေအညာ PDF တွေလက်ထဲကိုပြန်မရဘူးအဲ့ဒီပတ်စံတွေမရောက်တာကိုလည်းမရဘူးလို့သူတို့ထုတ်မပြောရဲဘူးထုတ်ပြောနိုင်ရဲ့အစွမ်းစားလည်းသူတို့စီမှာမရှိဘူးဘာလို့လဲဆိုတော့အညာ PDF တွေမှာအရန်ကိုလိုအပ်ချက်ရှိတာက
ียนจ้าเย่เนี่ยปีรุสสั่งเย่สังหารเบลกองในหลุมมาชิวซาเย่กองในหลุมมาชิวเปียนจ้าเย่กูสนิทจะขันขันมาตีสาวทาร์เลยอันยาปีเดียพอดีมาชิวมาชิวเดียตัวจ้าเนาะตัวดีอันยาเดต้าอันยาปีเดียอยู่โจรน้องกันอยู่ปีจอมาโซย่าของพวกที่คู่หลงหัวต้องปีจอมาการไปบ้างต้องเช่าช่องแล้วเคยเด็ดอันลูกแข่งกันไปดอลลาร์เป็นนับบิลเลียนยาบาร์เลยดอลลาร์เป็นนับแตงยาบาร์เลยสุดที่ยาจะไปถอดอะไรไอ้ดิอันยามีบ่กูไอ้ดิอันลูกแข่งได้ประสันดินั่นเสียยาไก่หนูหนาวมันยาวเกลียวจ้าเจ้าดีนี่มาเบลดามเขาคุณเนาะลงกันได้ท่านท่านนั่นเสียท่านท่านนั่นเสียท่านท่านนั่นเสียต้องเล่นลงลงจนเราเบลเข็ดเลยยังแข่งดูยามวยงอ่ะต้องเสร็จไปถ้าเราจะจำไม่จำเราจะจำเราสิ่งนั้นไอ้ดีเกรงกันจำเราหุ่ยอันนี้นะจงยิ่งจำดูจำเยอะนักโยนี่เลยเนาะถ้าเราจะทำท่านสติเลยโอเคเลยเนาะอันยาวท้าวกันบุอันยาวุไว้งมาดีปีจาบุเนาะมีเพียงแค่ใหญ่ตัวบุจำเราหม่งแห่งมีดอกโยเข็ดปีเลยอันยาวปีเดียบาเพี้ยเลยดีละพอเราที่สาวต้องจ่าเลยส่วนเนี่ยตุ๊ดตีเยอะเลยตายเยอะเลยยังไม่ได้สักแข่งเยอะเลยของที่อัดแข่งเยอะเลยมีชีวิตแข่งเยอะเลยถ้าพี่แม่ตุ๊ดมาเปลี่ยวเยอะบุมาเปลี่ยวตักบุมาย่าดากุมาย่าบุตุ๊ดมาเปลี่ยวเยอะบุขมายรู้อันยามีตัวอัดลูกแข่งตัวเลยพม่าเลยทั้งหมดเยอะแยะกูเนาะตัวเยอะปงเยอะกูโตเนี่ยตัวเยอะยาดีตาตะคุณลงโจรน้องแข็งโตปีดอมอ่ะอัดลูกดิแข็งตัวเลยตัวไม่ยากอะกูไม่ยากกูเลยตัวหมดเยอะแยะกูได้ไหมตัวกูปีนี่เลยเต็มกว่าเต็มที่เลยที่สุดเลยเด้อล่ะเอ็ดดิยาปีเดียดิที่จริงเราตัวกันเลยดิยาปีเดียดิกะเปลี่ยนจ้ายี่สิบเนี่ยกูขายมาตีสามหมดทาวูเปลี่ยนจ้ายี่สิบเนี่ยกูก้าวมุ่งสู่ตีสามหมดทาวูจนเราดูบารีดูอันนี้บารีจนเราดูเบนี่เบียร์เบลูรีสไตล์เข้าบารีจนเราดูพอเราดิแข็งตัวเนี่ยบารีจนเราดูมาซีวันเดนน่ะสันน่ะยิ่งขำมีชีบารีจนเราดูพอเราดูข้ายองนี่บารีสูเรหากูตัวเยอะตัวแต่ดิยาดิแต่ยังเว้นเพจดิเนาะตัวเยอะดิอุจจาระที่ดิเยอะสูเชเฟซบุ๊กเก่าดีกันดิตุลุทั้งหมดทั้งหมดเปลี่ยนไหนเนาะไหนเงินได้ย่างดีเนี่ยมาดีเนี่ยมาดีไม่ได้กันเนี่ยมาดีตอนนั้นอยู่แต่จ้างดูช่างดีเนี่ยมาดีเท่าพี่ต้องมาดีเท่าปู่เต็มพอดีจีวุตุลุแต่ยังเว้นทั้งหมดเปลี่ยนไหนตุลุที่เปลี่ยนย้ายยี่สิบเนี่ยกูก้าวมุ่งตัวที่สามหมดทางกูอันยาบีดีอันดีกันอันนี้ก็จะอันยาบีดีแบบที่เลยอันยาแข็งยาเลยเลยได้กองเดียวลูกสาวตัวเลยถ้าพี่แม่อันยาบีดีกับเบลูซีมาตัวพี่ดอกคุณยี่ต้องเปลี่ยนตังเลยสุดหรอลูมัตติตูมัตติเนาะผู้เก่าปลิงเก่าปลงเก่าพี่ดอกมาเด็กกูซินซินเย่เย่เนี่ยเจนเจนเจนลูกสาวนี่ยาเด็ดลุงเอ๋อเพื่อนเลยดิลุงไม่ตีตุ่มไม่ตีท้าวบุกเตี้ยเพื่อนเตี้ยเลยดิสิการนี่พี่ดอมาอันยาปีเดียดตัวพี่ดอกคุณยี่ตัวต้องยาเด็ดมีหนังเงี้ยแข่งยาเด็ดสุดแล้วตัวตัวพี่กูสูบพี่ดอมาแกไม่มองจีจีดิแกไม่มองต้องเท่าต้องลูกตัวเด็ดเพื่อนดิแกไม่มองยาสาวบุตรตัวลูกแข่งตัวเด็ดประสานดีหรอตัวตัวละแต่ละจีปีเดียละจีจีนยาเยอะดิไปถอดละประสานเรายอมตัวไอ้ดิไม่ยาด่ากูเลยไม่ยาบุลูตัวทั้งหมดเยอะเยอะเนาะตัวอันยาดีตั้งมาชีดอันยาปีเดียเพื่อนอันยาแต่ดิอาลูแต่ปีนี้จีนยาเจ้ามาทั้งเยอะกูตัวสิมาကျွန်တော်တို့ခင်ဗျားတို့ကျွန်တော်တို့အညာတို့လူခံရတယ်ကျွန်တော်တို့အညာဒီမရပါဘူးဆိုတာကိုထုတ်မပြောရဘူးအညာဒါဒီအညာပီးရတယ်ဘယ်လောက်ဒီညံ့လဲဘယ်လောက်ဒီစောက်တော့မကြလဲဆိုတာနော်ဒါစေတနာတော်ဒါတို့တည်ရတယ်တက်ရတယ်တိုက်ရတယ်မိရှုခံရတယ်ခေါင်းဖြတ်တက်ခံရတယ်ဒါပေမဲ့တို့မရတော့မရဘူးမပြောရဘူးဒါပေမဲ့တို့ကိုပေးနေတဲ့ထောက်ဖို့အတင်းဖွဲ့တေးသေးလေးတွေရှိတယ်နော်တို့ကိုထောက်ဖို့တို့ပေးနေတဲ့ထောက်ဖို့အတင်းဖွဲ့တေးသေးလေးတွေရှိတယ်အဲ့ဒီထောက်ဖို့တေးသေးလေးတွေကြတော့တို့ကလူမသိတူမသိမက်ဆန်ဂျာကနေသွားပြီးတော့တူးချင်းစီကိုဖုန်းဆက်ပြီးတော့မှသူကလာပြီးတော့အကူကြီးတောင်းရတယ်အဲ့တော့အကူကြီးတောင်းလို့လည်းဘယ်လောက်ရလဲဆိုတော့အတင်းဖွဲ့တေးသေးလေးတွေဆိုဘယ်လောက်ပေးနိုင်ပါလဲ9သိန်း10သိန်းအများဆုံးတော့ဘယ်ပေးနိုင်လဲဘာလို့တော့ပြရလဲဆိုတော့တို့တော့အခုညီတောင်းတဲ့အဖွဲ့ကအတင်းဖွဲ့တည်တည်လေးတွေလူမသိတူမသိဖွဲ့တွေဒါပေမဲ့အဲ့ဒီလူမသိတူမသိတဲ့အဖွဲ့ကိုအညာပီဒီကတွေကလူမသိတူမသိသွားပြီးတော့မက်ဆန်ဂျာတွေမှာပဲသွားပြီးအခုညီတောင်းတယ်တို့မဝန်းရံရဲဘူးမဝန်းရံရဲဘူးမဝန်းရံဘူးတို့ဆိုရှယ်မီဒီယာကိုကောင်းကောင်းအသုံးချနိုင်ဘူးအညာပီဒီကတွေကပြောချင်တာကသူတို့ရဲ့ပုံရိပ်တွေကိုအသုံးချနော်နိုင်ငံရဲ့ပုံရိပ်ကိုအသုံးချအစိုးရရဲ့ပုံရိပ်ကိုအသုံးချပြီးတော့မှအညာအတွက်ဆိုပြီးတော့မှလေဒေါ်လာကိုဘီလီယံနဲ့ချီမီလီယံနဲ့ချီအလှူခံသွားတဲ့အဖွဲ့တွေကတို့အညာပီဒီတွေမရနိုင်ဘူးဒါပေမဲ့တို့ကိုပေးဖို့တော့အားထုတ်မှန်တဲ့စူးစမ်းနေတဲ့အသင်းဖွဲ့တည်တည်တွေကြတော့လေတို့ကတို့ကိုပေးနေတဲ့အသင်းဖွဲ့တည်တည်လေးတွေကိုလေတို့ကမဝန်းရံပြန်ဘူးလူမသိသူမသိပဲတို့ကသွားပြီးတော့အကူကြီးတောင်းကြတယ်အဲ့တော့အဲ့ဒီလိုတွေဖြစ်နေတာအဲ့တော့ဒါကိုတခြားခြုံကြည့်လိုက်ရင်အားလုံးရနှိမ့်ချုပ်တာဗာလဲဆိုတော့အညာပီဒီအက်တွေမှာကောင်းမွန်တဲ့ပြန်ကြားရေးစနစ်မရှိဘူးမရတာကိုမရဘူးလို့မပြောရဲဘူးနော်တို့ကိုပေးနေတဲ့အသင်းဖွဲ့တည်တည်လေးတွေကိုလေတို့ပပလစ်မှာမဝန်းရံရဲဘူးမဝန်းရံပေးဘူးတို့ကိုမပေးဘဲနဲ့တို့ပုံရိပ်တွေကိုတုံးချပြီးတော့အလှူခံနေတဲ့အဖွဲ့တွေကြတော့လေတို့ကမရတာကိုမရဘူးလို့မပြောရဲဘူးတို့ကိုပေးနေတဲ့အသင်းဖွဲ့တည်တည်လေးတွေကြပြန်တော့လေတို့ကမဝန်းရံပေးပြန်ဘူးလူမသိတူမသိပဲသွားပြီးတော့အကူကြီးတောင်းတာလူမသိတူမသိအကူကြီးတောင်းတော့ဥပမာဆိုပါတော့ကျွန်တော်အနေနဲ့ကျွန်တော်ပြောမယ်ဒါကျွန်တော်ဒီဒေါ်လာရဲ့မတိုင်ခင်ရှိမှလည်းကျွန်တော်ဒါအမှန်တရားတည်းပဲပြောခဲ့တာပါဆက်လို့ကျွန်တော်အနေနဲ့ကျွန်တော်ပြောမယ်ဦးကျွန်တော်၃ရက်လုံးလုံးညရောညရောဒါတော်တော်ကိုပြင်မှန်းခံပြီးတော့မှသူများတဲ့အစားတရားလောက်ပြင်မှန်းခံမှသူများတဲ့ဆေးရကန်လုံးလောက်ပဲရတာပါထားလိုက်ကြနော်အဲ့တော့ကျွန်တော်အဲ့လောက်ပြင်မှန်းခံပြီးတော့မှရလာတဲ့ဒီငွေကြီးပမာဏလေးနည်းနည်းလေးတွေကိုဒါအသင်းဖွဲ့များများများစီရဖို့ဆိုတော့ကျွန်တော်တို့ညွေပြီးတော့ပေးရတာပေါ့ဗျာအဲ့တော့ပေးရတော့ကျွန်တော်၃ရက်လုံးလုံးအဲ့ဒီလူမသိသူမသိအညာအဖွဲ့တွေအများဆုံးကျွန်တော်ပေးခဲ့တာအဲ့ဒီလိုလူမသိသူမသိတဲ့အဖွဲ့တွေကိုလူမသိသူမသိတဲ့ကျွန်တော်ကအများစုပေးတော့ဘာဖြစ်လဲကျွန်တော်ပါတပြည့်ပြည့်နဲ့လူမသိသူမသိတဲ့လူဖြစ်လာတယ်။ဘာလို့လဲဆိုတော့ဆိုကျွန်တော်ကထောက်ဖို့တယောက်ဖြစ်တဲ့သူကတာမန်ထောက်ဖို့တယောက်ရဲ့အမြင်နဲ့ပဲပြောပြမယ်။ကျွန်တော်ဒီနိုင်ငံလည်းမကြုပ်ဘူးကမ္ဘာလည်းမကြုပ်ဘူးလူလည်းမသိဘူးသူလည်းမသိဘူးတာမန်အညာတရားဟိုတော်လည်းတက်ကြွထောက်ရှားလူများတာမန်အညာတရားလူခံနေတဲ့ကောင်ပေါ့။အဲ့တော့တာမန်အညာတရားလူခံနေတဲ့ကောင်ကကျွန်တော်ပြန်လူလိုက်တဲ့အဖွဲ့ကလည်းလူမသိသူမသိတဲ့အဖွဲ့လေဆိုတော့ဘာဖြစ်လဲဆိုတော့နောက်ဆုံးတပြည့်ပြည့်နဲ့ဘာဖြစ်လာလဲကျွန်တော်ကိုလူမသိသူမသိဖြစ်လာတယ်ကျွန်တော်လူမသိသူမသိကြတာတော့ကျွန်တော်ပေးနေရတဲ့အဖွဲ့တွေကလည်းလူမသိသူမသိတဲ့အဖွဲ့တွေလေတို့ဆိုရှယ်မီဒီယာတို့ကောင်းကောင်းတုံးချမတတ်ဘူးတို့ကပြန်ကြားရေးစနစ်ကောင်းမှုလည်းစနစ်မရှိဘူးအဲ့လိုမရှိတဲ့အတွက်ကြောင့်ဘာဖြစ်လဲဆိုတော့နောက်ဆုံး PDF တွေကတပြည့်ပြည့်နဲ့ပို့ပြီးတော့ခက်ခဲလာတယ်ဒီဘက်ကတို့ကိုထောက်ပံ့နေတဲ့အဖွဲ့တွေကလည်းတပြည့်ပြည့်နဲ့လူမသိသူမသိဖြစ်လာတယ်အဲ့တော့အဲ့ဒီနေရာမှာဘယ်လိုရနေရာယူသွားလဲဆိုတော့စစ်မတိုက်ပဲနဲ့အမြဲတမ်းမျက်ရည်ချူနေတဲ့ဟန်ရေးပြကောင်းတဲ့ဆိုရှယ်မီဒီယာကိုအသုံးချနိုင်တဲ့အဖွဲ့တွေက
นี่ยาอยู่ตัวเลยไอ้ที่โซเชียลมีเดียกูเสด็จมาตายเนาะอันนี้เนี่ยยึดชูนี่เลยอันนี้เนี่ยโซเชียลมีเดียกูต้องชาญนี่เลยพวกกูเนาะนายงานเราโกซาบิวนายงานเราจอดรอบนอกกันอยู่ได้พวกนี้ก็เปลี่ยนท่าแบบนี้เลยตัวเช่นเช่นเปลี่ยนพี่ออกมาดีบักกับแคมเปญเราเลยดีบักกับนายงานเราโกงยี่กูเลยอยู่เลยตัวอัลลูเล็กแคนในแคมเปญเราเลยดีบักมาเลยเสด็จมาตายด่าโซเชียลมีเดียกูเอาสุดไปต้องชาญนี่เลยไอ้ที่ตัวแบบนี้เลยสุดหรอกตัวนั้นพวกกับพวกกูยาวตัวเลยแต่เกิดตีนี่เนี่ยพีไอ้ที่ตะเกตีนี่แหละ PDF พวกนี่ตะเกท้าวกันนี่แหละพวกนี่ก็แล้วพี่ๆเนี่ยยุ่งจ๋าตัวเลยบาโลเลยสรอเปียนแลนวุ่นหยังมุมไม่ชิโลไอ้ตัวนี้ဖြစ်တယ်အဲ့တော့အညာ PDF တွေဘယ်လောက်အသုံးကြလဲဆိုအဲ့လောက်တွေအသုံးကြတာတော့ဒါအဲ့တို့ကျွန်တော်အများကြီးပြောပြပါတယ်ကြုံရင်လဲကြုံလို့ပြောပြတယ်မင်းတို့ကျွန်တော်ကိုဆိုရင်ဒါဒါအညာ PDF တွေပေါ့တို့အများကြီးမကြံကြလို့ပြောပါတယ်ကျွန်တော်တို့ကတော့ local PDF တွေပေါ့နော်ကျွန်တော်တို့ကတော့ဒီ MOD NUG အစိုးရစီကိုကျွန်တော်စာတင်ပေးမယ်လို့လဲကျွန်တော်စာကိုစာမပြန်ဘူးကျွန်တော်တို့ဒီ MOD ရဲ့လက်အောက်ကိုမရောက်သေးဘူးကျွန်တော်တို့က local PDF တွေဖြစ်နေသေးပါပေါ့ okay ကောင်းပြီဒါပေမဲ့မင်းတို့ကမင်းတို့ local PDF ပဲဖြစ်ဖြစ်ပါပဲဖြစ်ဖြစ်တကယ်တော့လည်းလုံးနေဆိုငါကတော့ထောက်ပံ့နိုင်တာငါထောက်ပံ့မယ်တခါထောက်ပံ့လိုက်တယ်တလားနောက်တလားထောက်ပံ့တယ်နောက်တလားထောက်ပံ့တယ်ဒါပေမဲ့ဘာဖြစ်လဲဝန်ရမှုမရှိဘူးသိလားဟောဒီဘက်ကငါတို့ပေးနေတယ်တကယ်လုံးလုံးတွေငါတို့လို့လူမသိသူမသိနေတဲ့ PDF အဖွဲ့လေးတေးသေးလေးတွေ local PDF လေးတွေပေးတယ်ဒီဘက်ကတော့ငါတို့တော့ဝန်ရရမှာဆိုတဲ့အသိစိတ်မရှိဘူးပတ်စံမလာတောင်းတယ်ဝန်ရပေးခြင်းမရှိဘူးပြီးတော့သူတို့ကိုထိုက်ကလည်းသူတို့ဘလောက်ထိခက်ခက်ခက်ခဲနဲ့အသက်သွေးတွေပေးဆက်ပြီးတော့တောင်းတရင်လုံးနေရပါတယ်ဆိုတဲ့ပုံရိပ်ကိုလည်းသူတို့လူတစ်ခါမြင်အောင်သူတို့ချမပြနိုင်ဘူးသူတို့ဆိုရှယ်မီဒီယာကိုထိထိမမိအသုံးချနိုင်ဘူးကိုယ်တိုင်လည်းသုံးချနိုင်ဘူးသူတို့ရှာဖိနေဖွဲ့တွေလည်းသူတို့ကမဝန်းရံဘူးသူတို့ line တော့မသုံးတော့သူတော့သုံးနေတယ် line တော့သူတို့ဘာသုံးလဲသိလားဘောလုံးဘွဲចောင်းလေးတင်လိုက်ဟိုအမေဟိုလွမ်းလေးចောင်းလေးတင်လိုက်ဖေဟိုလွမ်းလေးចောင်းလေးတင်လိုက်ဟို free နေတဲ့ចောင်းလေးတင်လိုက်ပြီးသွားတယ်ဒီ PDF တွေကအဲ့ဒီအသုံးမကျဘူးလို့ပြောရမလို့အောင်ဖြစ်နေပြီနော်အဲ့ဒီအညာခံရတဲ့အလိန်ခံရတဲ့ PDF တွေကအဲ့ဒီလိုတွေသုံးတယ် online မသုံးလားဆိုတော့သုံးတယ် social media မသုံးလားဆိုတော့သုံးတယ်ဒါပေမဲ့အကျိုးရှိရှိအသုံးမချတတ်ပုံကိုပြောပြနေတာဟိုဘက်မှာအကျိုးရှိသုံးချတဲ့လူကနိုင်ငံရဲ့ပုံရိပ်ကိုလည်းသူတို့ကယူထားတယ်နော်ငါတို့ကနိုင်ငံအစိုးရအတွက်အလုပ်လုပ်နေတာတော်လန်ရေးအတွက်အလုပ်လုပ်တာ PDF အတွက်ငါတို့လူခံတာဆိုပြီးတော့မှနိုင်ငံရဲ့ပုံရိပ်ကိုလည်းသူတို့အသုံးချထားတယ်ဒီဘက်မှာစစ်တာမတိုက်တာအမြဲတမ်းညက်ကြီးချူနေတဲ့အဖွဲ့တွေကလည်းသူတို့တရင်တရင်မှလူ150ရှိရင်အဲ့ဒီလူ150လုံး Facebook account 200လောက်နဲ့ကိုအဲ့ဒီအလူခံဖွဲ့တော့သူတို့ run ပေးနေတယ်တလားအဲ့ဒီလူခံဖွဲ့ကပို့လေးတစ်ခုလောက်တင်လိုက်ရင်ဒီဘက်ကလူ150လောက်ရှိတဲ့ PDF တက်လေးတစ်ခုကFacebook account ပေါ့ညာလောက်နဲ့ wine share wine တင် wine လောက်ကြတော့ကမ်ပိန်းကြီးတွေကပြန့်နှံ့ပြီးတော့မှလူသိတာပေါ့ဗျာဒေါ်လာကိုဘီလီယံနဲ့ချီတယ်မီလီယံနဲ့ချီပြီးတော့ရတယ်ဒါပေမဲ့အဲ့ဒီတကယ်စစ်တပ်ရဲ့ဖွဲ့ဝဲဒီပစံကြီးရောက်လာမေးကြည့်တော့20ရာခိုင်နှုန်းတော့မရောက်ခဲ့ဘူးဒီတော်လိုင်း3နှစ်တာကာလလို့အဲ့တော့ဘာဖြစ်လဲအညာ PDF တွေခက်ခက်ခက်ခဲနဲ့ရက်တည်နေရတယ်တကယ်ကိုမှခက်ခက်ခက်ခဲရက်တည်နေရတယ်အညာ PDF တွေအညာခံနေရတယ်အဲ့တော့ဒါဆိုရင်အညာ PDF တွေလိုဝဲချက်ကဘာလဲမင်းအဲ့ဒါပဲအဲ့တော့ခုနကျွန်တော် comment လေးတစ်ခုတူလာတယ်ဟုတ်တယ်တို့တွေမပြောရဲဘူးအညာ PDF တွေကလေသေတာသေရဲတယ်အတက်ခံရဲတယ်ဒါမှမဟုတ်တို့မပြောရဲဘူးတို့မရတာမရဘူးလို့ပြောရဲဘူးအဲ့တော့ကျွန်တော်တို့ကြတော့တို့ကဒီ messenger တွေမှာလေလူမသိသူမသိလာလာပြောတယ်ဘာပြောလဲသိလားကျွန်တော်တို့က local pdf တွေထားလိုက်ပေါ့နော်ဒါ MOD လက်အောက်ကိုမရောက်သေးလို့ NUG ရဲ့အထောက်ပံ့ကိုမရဘူးပေါ့ထားလိုက်ဒါတော့တမျိုးပေါ့ MOD လက်အောက်မှာလည်းရှိတယ် NUG ရဲ့အထောက်ပံ့ကိုလည်းမရဘူးအရင်တုန်းကတဲ့ကျွန်တော်တို့တက်ကိုတဲ့ NUG ကတလကို380စားစိတ်ပေးတယ်တဲ့နော်စားစိတ်ထောက်ပံ့စိတ်ပေးတယ်ပေါ့နော်အရင်တုန်းကအခုဆိုမရတာ5လရှိပြီတဲ့စားစိတ်တော့မရတာကျွန်တော်တို့လက်နဲ့ကြီးနဲ့လက်နဲ့ခဲရမ်းဆိုရင်တော့ဝေးရောတဲ့မင်းတို့မရတာကိုမရဘူးလို့မင်းတို့ရဲ့ page ကနေတရားဝင်ကျင်ညာလေမင်းတို့ငါတို့ကိုလာပြီးတော့လူမိုက်မငားနဲ့ငါတို့ကဟိုဘယ်လိုလဲပင်ပန်းကြီးစွာရှာရတဲ့ဟာတွေကမင်းတို့ထောက်ပံ့ရတယ်ငါတို့လည်းလူမိုက်လာငားတယ်အဲ့တော့အဲ့လိုပြောလိုက်လို့เนาะအဲ့လိုထုတ်ပြောတယ်အာ PDF တွေထောက်ပံ့မရပါဘူး NUG ကထောက်ပံ့ကို PDF တွေကမရပါဘူး NUG ထောက်ပံ့ PDF မရပါဘူးတကယ်ကိုမရပါဘူးဘာညာထအော်ကြည့်ကျွန်တော်တို့ပဲအစဲခံရတယ်ကျွန်တော်တို့အစဲခံရရင်အဲ့ဒီကျွန်တော်တို့က NUG ကထောက်ပံ့ကိုမရပါဘူးဆိုတဲ့ PDF တွေပျောက်သွားရောတက်ပျောက်ငါပျောက်ပျောက်သွားတယ်အစဲခံရတော့ကျွန်တော်တို့ပဲအစဲခံရတယ်ပင်လည်းပင်ပန်းလည်းအစဲလည်းခံရသေးတယ်ဆိုတော့ကြာတော့ဘယ်သူမှမပြောပေးချင်တော့ဘူးမပြောပေးရဲတော့ဘူးလူမသိသူမသိ PDF အဖွဲ့တွေလည်းမထောက်ပံ့ချင်တော့ဘူးအဲ့တော့ဘာဖြစ်လဲလူမသိသူမသိအဖွဲ့တွေလူမသိသူမသိတေးတာပေါ့အခုလူမသိသူမသိအသက်ခံရတာလေနော်အခုထွက်လာတဲ့အရှင်လည်းလည်းမီးရှို့ခံရတဲ့ဗီဒီယိုဖိုင်တော်မှစစ်တပ် lobby တွေက Telegram ကနေထွက်လာတဲ့ဗီဒီယိုဖိုင်ကိုလူတွေကျွန်တော်တို့တက်ရင်ကဘယ်နှယောက်အသက်ခံရရပါပြီကျွန်တော်တို့တက်ရင်ကဘယ်နှယောက်ကြဆုံးသွားပါလဲဆိုတဲ့ညညာချက်တွေကမထုတ်ရဲကြဘူးမထုတ်ပြန်ကြဘူးအညာ PDF တွေဘယ်တော့ဒီအသုံးမကျလဲဆိုတာတတိရှိရုံနဲ့မရဘူးသေပေးနေရုံနဲ့ဒီတော့ရပြီးသွားမှာမဟုတ်ဘူးဘုဒ္ဓလောကဆိုရင်ဒီတနင်္လာညဒဝေဘက်ကပေါ့ PDF တွေပေါ့အဖမ်းခံရတယ်ယွာတဲ့ကယွာသားတယောက်ကကျွန်တော်ကိုတင်းပို့လာတယ်။ဘာတင်းပို့လဲဆိုတော့ကိုနာအောင်တဲ့ကျွန်တော်တို့ဘက်ကရှိတဲ့ PDF အဖွဲ့က50ရောက်လောင်ပြီးအဖမ်းခံရတယ်တဲ့။တို့တညလုံးနှိမ့်ဆက်ခံနေရတာတဲ့။ကျွန်တော်တို့ယွာတဲ့ကနှောင်ချနေရတယ်တဲ့။မိုးလေးလိုအတက်မြုပ်မြုပ်လေးကြံမှာပဲတို့တပ်ပလိုက်တာတဲ့။တညတို့မြင်မှနှိမ့်ဆက်နေတာတဲ့။ရင်ဘက်ကိုမီးနဲ့ထိုးလိုက်။လက်လေးတစ်ဖက်ဖြတ်လိုက်။ခြေထောက်လေးတစ်ဖက်ဖြတ်လိုက်။ရင်ဘက်ကိုမီးနဲ့ထိုးလိုက်။ဗစက်ကိုတန်ရီပူလီလောင်ချလိုက်။အဲ့ဒါတို့မြင်မှနှိမ့်ဆက်နေတာတဲ့။ကျွန်တော်တို့တညလုံးချနေရတယ်တဲ့။မိုးလေးကနီးမားပဲအတက်မြုပ်မြုပ်လေးကြံမှာပဲတို့တပ်လိုက်တာထင်ပါရဲ့တဲ့။အတန်လည်းမချတော့ဘူးလူလည်းပျောက်သွားရောတဲ့။တနင်္လာရီတဝဲဘက်မှာလည်းအဲ့ဒီလိုတွေဖြစ်နေတယ်အဲ့လိုတွေခံနေရတယ်ဒါပေမဲ့တနင်္လာရီတဝဲမှာလည်းအဲ့ဒီလိုပဲလူမသိသူမသိအဖွဲ့လေးတွေတိတိလေးတွေအများကြီးတကယ်စိတ်တိုက်နေတာတကယ်တော့နိုင်ရုံနေတာဒါပေမဲ့ဘာလို့ထောက်ပံ့မမရဘူးဘာလို့လဲဆိုတော့လူမသိသူမသိတဲ့ PDF ဖြစ်လို့တဲ့အဲ့တော့ကျွန်တော်ဆိုအခု၃နှစ်လုံးလုံးအဲ့ဒီလူမသိသူမသိ local PDF လေးတွေနော်အဖွဲ့တိတိလေးတွေကိုကျွန်တော်ထောက်ပံ့တယ်အများစုကျွန်တော်ထောက်ပံ့ပြီးခဲ့တယ်တပြေးပြေးနဲ့သူတို့ထောက်ပံ့ရင်ကျွန်တော်ကလူမသိသူမသိဖြစ်လာတာဘာလို့လဲဆိုတော့ကိုပေးတဲ့တက်ကလူမမသိတာကိုပေးတဲ့တက်ကလူမသိတော့ကိုထောက်ပံ့တဲ့တက်ကလူမသိတော့ကိုကိုပါလူမသိတော့ဘူးဒါပေမဲ့ကျွန်တော်ဘူးမဆိုင်ဘူးကျွန်တော်ကတော်လန်ကြီးလောက်တာနော်ဟိုအလှူကန်အောင်မြင်ချင်တာမဟုတ်ဘူးတော်လန်ကြီးလုံနေတဲ့ရဲဘော်တွေကျွန်တော်တက်ဆွမ်းတယ်များရှာဖွေအပင်မှန်ကံပြီးတော့ကုညီထောက်ပံ့နိုင်ကိုကျွန်တော်စူးစမ်းတာเนาะကျွန်တော်ကဟိုအလှူခံနာမည်ကြီးတင်တာမဟုတ်ဘူးရှုကကျွန်တော်ပြောတယ်ညီတဲ့မင်းရဲ့လုပ်ရတွေကမဆိုးပါဘူးကွာတကယ်ကိုတကယ်ကိုတတ်တတ်ကြွကြွနဲ့တခြားလုံးမင်းပင်မှန်ခံနေတာကိုတွေ့တယ်ဒါပေမဲ့တော့မင်း UNG နဲ့သူတို့ရဲ့အဖွဲ့အစည်းတွေကိုမင်းမဝေဖန်ပဲမဝေဖန်ပါနဲ့လားတဲ့ဒီတိုင်းပဲလုပ်သွားရင်မင်းကဒီထက်ပိုပြီးအောင်မြင်မှာတဲ့ဒီထက်ပိုပြီးတော့မင်းကအလှူခံပို့ရမှာတဲ့အဲ့တော့ကျွန်တော်ပြန်ပြောလိုက်တယ်ကျွန်တော်က
ลูกแค่นำมาจีเฉยนำมาหูอันลูกแค่เอาเงินเฉยนำมาหูเนาะแต่ไม่หูเลยลีลาจีได้โอ้เช่าเจ้าการอยู่ถ้าเช่าชื่อกันได้สวยขนาดยาละมาบิดยามียาโอ้เนาะเออทีนี้ตอนแรกยี่พี่มาโอ้สุดตัวยังกางลูกเดียวสุดเลยลูกแค่นำมาหูลูกจะน้องก็หูกลัวเลยอันลูกแค่เด็กเชิงจามาซื้อตู้เย่กางลูกยางดำหัวบุรุษจนเราลูกแค่นำไปจีฉันอะไรหัวจนเราตอนนั้นยูอันยังต้องปีเฉินเนาะจนเราลูกเย่บ่ดีจนเราปีดูดูดีที่ใครที่นำมืออันเนี้ยตรงเนี้ยกางตรงเนี้ยที่ตอนนั้นยูอันยังต้องปีเฉินเนาะไอ้ที่ตัวจนเราวิบันตินาวิบันเนี้ยเท่าอย่างที่นำเท่าอย่างเดียวเท่าอย่างที่นำเท่าอย่างสู้ยังเจ้าเขยเลยถ้ากูสิยังเจ้าอย่างไอ้ดอกทีนี้กางสิยังเจ้าอย่างไม่สู้ยังอันยามีก็อันยังแข็งยาเลยลูกอันยังปีเดียร์ยับเจ้าเลยจะเกิดอันยังแข็งยาล่ะสุดเขาเด็กจะเกิดว่าอันยังแข็งยาอันยังปีเดียร์เลยไอ้ดอกจะไปดูจ่าเลยไม่ยังตู้ดูจ่าไปพันรู้เลยตู้ดูก็มันไม่ยากเราไม่ยากรู้ทั้งหมดเยอะแยะละเนาะพี่ว่าแต่เราดูบ้างยากสุดแบบยาโซเชียลมีเดียว่าช่วยชีวิตตรงชาติจะเอาตรงชาติจะกล่าวอย่างลูกสาวว่าเลยบาสเซมาดามาตายยาไอ้ที่เซมาตายเด็กเนี่ยยิ่งชูลูกสาวพูดเนี่ยที่พักอ่ะลูกแกปุ๊กปุ๊กเนี่ยป้องพี่ดอกตัวลูกว่าดอลลาร์เดียวบิลเลียนเนี่ยชีเดียวมิลเลียนเนี่ยชีเดียวไอ้เป็นมันตัวแกเสียตายเดียวพูดดิอันยาสุกอ่ะตะแกกูเส้นๆเยอะๆชั่วๆตะเตนะกะกะกะแกกูยัดตีเนี่ยแหละนาวสุรุเลยไม่ยาดอกเออเราชื่อกูสะตายกูไปชื่อดอกเออชื่อกูสะตายมั้ยสู้ยังป๊าป๊าแน่ๆนี่ลงจ๋าบ่าป๊าป๊าแน่ๆตั้วจ๋าบ่าติ๊ดๆไม่มีตั้วจ๋าบ่าแหมๆตะตะนี่ลงจ๋าบ่าเออเดี๋ยวเราไปอาจารย์ไปเฉยมาดิแทบปูไปแล้วเปล่าอย่างเลยเราสักลงจะแจ้งดีป่ะล่ะ